ကင်းပင်နယ်ဖျားတုံးစုမြို့နယ်ကရင်အမျိုးသားအစည်းအရုံး KNU တပ်မ6နှစ်မြေအတွင်းကတပြုခနောက်စင်းတတူမိုင်းကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခတ်ခဲ့တဲ့အတွက်အလို့သမား3ယောက်သေဆုံးပြီးအများပြထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ KNU တပ်မ6ဒူးပွက်လေယာခရိုင်နယ်မြေအတွင်းကမကတာကြေးရွာအနီးတပြုခနောက်စင်းတတူမိုင်းလုတ်ကွက်ကိုနိုဝင်ဘာလ16ရက်နေ့မနက်တနင်္ဂနွေအချိန်လောက်မှာစစ်ကောင်စီကဂျက်လေရင်နဲ့လာရောက်ဘုံကျဲတိုက်ခတ်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်တပြုတ်တုတ်သွင်းလောက်ကအမတ်6ကတတုတ်သွင်းအလို့သမား3ယောက်ပွဲချင်းပြီးတေဆုံးက6ယောက်ထိခိုက်ဒဏ်ရာရရှိခဲ့တာပါဒါအပြင်ဘုံကျဲတိုက်ခိုက်ခံရမှုကြောင့်တပြုတ်ခနောက်စင်တတုတ်မိုင်းလောက်ကလည်းပျက်စီးသွားတယ်လို့သိရပါတယ်ထိခိုက်ဒဏ်ရာရသူတွေထဲမှာတတုတ်မိုင်းလုံနေတဲ့တရုတ်နိုင်ငံသားတယောက်လည်းပါဝင်တယ်လို့ဒေတာခန့်တွေကပြောဆိုနေကြပေမဲ့နောက်ဆုံးအခြေအနေကိုတော့အသေးစိတ်မသိရသေးပါဘူးအခုလေရင်နဲ့ဘုံကျဲခံရတဲ့တတုမိုင်းတူးဖော်နေတဲ့နေရာဟာ KNU ထိန်းချုပ်နေမြေထဲမှာရှိပေမဲ့နိုင်ငံတော်ကချပေးတဲ့လိုင်စင်နဲ့လာရောက်တူးဖော်နေကြတာဖြစ်တယ်လို့သတင်းမီဒီယာတချို့မှရေးသားဖော်ပြထားပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ6ရက်နေ့မနက်9နာရီကျော်အချိန်လောက်မှာလဲမကတာကျေးရွာကိုစစ်ကောင်စီတပ်ကလေကြောင်းနဲ့တိုက်ခိုက်ခဲ့တာကြောင့်မကတာကျေးရွာဘုံတော်ကြီးကျောင်းမိလောင်ပျက်စီးသွားခဲ့ပါတယ်။KNU တမ6နယ်မြေအတွင်းစစ်ကောင်စီတပ်နဲ့ KNU ပူးပေါင်းတပ်တို့အကြားတိုက်ပွဲတွေပြင်းထန်လာနေပြီးစစ်ကောင်စီတပ်ဘက်ကမြေပြင်တိုက်ခိုက်မှုတွေအပြင်လေကြောင်းတိုက်ခိုက်မှုတွေကိုပါပြုလုပ်လာနေတာဖြစ်ပါတယ်